အလူတောင်းလေးကိုကျွတ်တမျိုးစီချက်နဲ့ကျွန်မထောင်ဆားတယ်။လုံနီးလေးမျှပါမယ်။ပထမဦးဆုံးအလူကို microwave နဲ့ဘယ်လိုလုပ်ရလဲလို့မေးတဲ့သူတွေအတွက်ပြုတ်ဆရာမလို့ပဲနဲ့ microwave နဲ့သုံးတဲ့နည်းလေးကိုမျှဝေသားမှာဖြစ်ပါတယ်။အလူကိုတေးချရေဆင်အောင်စေပါ။ရေဆင်သွားတယ်ဆိုရင်တော့ခရင်လေးနဲ့ပတ်ပတ်လေးကိုထိုးလိုက်ပါရှင်။ပြီးတော့ရင်တော့အခုလိုမျိုး wrap လေးနဲ့ပေါက်ကနေအုပ်လိုက်မယ်လွယ်လွယ်လေးတော့ကိုကတော့ပြုတ်ဆရာမလို့5မိနစ်ခွဲလောက်နဲ့ပြီးတယ်10မိနစ်ခွဲတစ်ခါကျွန်မစပါမယ် microwave on ပါတယ်အဲ့လိုမျိုး10မိနစ်ခွဲ3ခါလုပ်ပြီးတော့ရတယ်ဆိုရင်တော့လုံးဝပြုတ်ပြီးသားအတိုင်းပဲအခွန်ခွာပြီးတော့အသုံးပြုရင်အဆင်သင့်ဖြစ်တယ်အာလူးလေးကိုရပါမယ်အာလူးကိုမဖြစ်မနေခရင်နဲ့ထိုးရမယ်နော်မထိုးရင်တော့အာလူးကဘုံဆိုထပောက်တတ်ပါတယ်အဲ့ဒါဒီအရေးကြီးပါတယ်ရှင်ရလာလေအလူးရလေတအားကိုပူနေရှင်ပူနေတော့နည်းနည်းချင်းနည်းနည်းချင်းခွာတာပေါ့ရှင်ပြီးသွားရင်တော့ကျွန်မကအလူးကိုအချိုထားမှာရှင်အချိုထားမှာဖြစ်တဲ့အတွက်ကြောင့်မလို့ပထမဆုံးကျက်သွန်ပြူနဲ့နှမ်းစိတ်ကတော့အမဲလဲရတယ်ဖြူလဲရအဆင်ပြေပါပေါ့နော်အဲ့ဒါနဲ့ကျွန်မလှော်လိုက်ပါတယ်ရှင်အကင်ွေးကိုကအဆက်ထောင်းမယ်ဆိုရင်ဒီမှာကျက်သွန်ပြူနဲ့ငေဒီစိမ့်လှော်နိုင်ပါတယ်ရှင်ပြန်တော့သူ့ကိုစပြီးတော့ကျွန်မဒီမှာထောင်းပါမယ်ရှင်အာလူးထောင်းတဲ့အခါမှာကျွန်မကဘာလို့အချိုထောင်းလဲဆိုတော့ကျွန်မရဲ့အချားဟင်းလျာသည်အဆက်ဟင်းလျာဖြစ်ပါတယ်ဒီနေ့ငါးတုပ်စားမယ်ဒါကြောင့်မလို့ကျွန်မကငါးတုပ်ကိုဆက်ဆက်လေးတုပ်မှဖြစ်တဲ့အတွက်အာလူးထောင်းကိုတော့အစိမ့်လေးထောင်းပါတယ်အရသာဖြစ်စားထည့်ပါတယ်ချုံမုတ်ကြက်သားမုတ်ဝက်သားမုတ်တိုင်းနှစ်တက်တဲ့အရာကိုထည့်နိုင်ပါတယ်ရှင်ပြီးရင်တော့ကျွန်မကသူ့တဲ့ကိုပဇွန်ချောင်းမုတ်လည်းအနေငယ်ထည့်ပါတယ်ပြီးရင်တပန်ထောင်းလိုက်ပါလေရှင်ထောင်းပြီးသွားတယ်ဆိုရင်တော့ microwave နဲ့အပူပေးထားတဲ့အာလူးအခုံချွတ်ထားတာပေါ့ရှင်ဒီအာလူးကိုသူ့တဲကိုကျွန်မထည့်ပြီးတော့တပန်ထောင်းပါမယ်ရှင်အာလူးအဝတ်မပါဘလာကိုထည့်လိုက်တာပေါ့ရှင်ထည့်ပြီးတော့ကျွန်မထောင်းပါတယ်အာလူးကလည်းလုံးဝ3မိနစ်ထဲနဲ့ဣနေတာရှင်လှုပ်ကြည့်ပါနော်အကဲမီးလာရင်ပေါ့မီးမလာရင်တော့လည်းလုံးလုံးများတော့ပေါ့နော်ဟိုပြုံးရင်တော့အချိန်နည်းနဲ့ပူကြတာပေါ့ဒီလိုမျိုးလေး10မိနစ်ခွဲ3ခါဆိုရင်လောက်ရလွယ်လေးဒါကျွန်မလုံနေကြနေလေးပါတစ်ခါလေကြာအာလူးတုတ်ချိန်နဲ့ကျွန်မဒီနီးတိုင်းပဲကျွန်မတုံးပါတယ်ရှင်အာလူးကိုလုံးဝဒီအရတာနဲ့တမအောင်ကျွန်မတို့တေးချထောင်းပေးရတယ်โอเคတမလာတဲ့အနေထားဆိုရင်တစ်ဖက်မှာကျွန်မကစီချက်အိုးတယ်ပါမယ်အိုးလေးကိုစီထည့်တယ်စီပေါ်ဆောင်မယ်စီပေါ်ဆောင်ပြီးွားတယ်ကျွန်မကသူ့တဲကိုဆန်နှင်းမုံလေးအနေငယ်ထည့်ပါမယ်ပြီးတော့ရင်ကျက်တူမျိုးစီချက်လေးဖြစ်တဲ့အတွက်ကျက်သွန်မြူလေးတွေပပလီလာတာကိုထည့်ပြီးတော့စီတတ်ပါမယ်ရှင်စီကျဲလေးချက်နေရင်းနဲ့ကျက်သွန်မြူလေးတွေအောင်ပြောင်းလာတယ်ဆိုရင်တော့စီကျဲအိုးလေးကိုကျွန်တော်ပိတ်ပြီးတော့တစ်ဖက်မှာရှိတဲ့အလူးတောင်းလေးကိုသွားကြည့်လိုက်တယ်ကြည့်လိုက်ပြီးအလူးတောင်းလေးကိုပုံစံချလိုက်ပါတယ်လာလာလေးဖြစ်မှသာအဆင်ပြေတာဖြစ်ပါတယ်ပြီးတော့ခွက်ကလေးတွေကိုထည့်လိုက်ပါတယ်ချက်ပြီးတဲ့စီကျဲကို share ခဲ့တဲ့နေအောင်လောင်းထည့်လိုက်ပါတယ်ရှင် Thank you ပါ